민글라바 땅에진노예 디니도 그네 마슬라 잭리 차사야아노 키야비 니클리네 다가로 그네고 신데 단센타비다바 그네고 마테차 시조 단센타비비 다로 저마로의 스테이크가니 트레데 저마로 스테이크 로케 그네ဖြစ်ပါတယ်နော်ဘာမှပြကနန်းလိုမျိုးတော့အကောင်ကြီးတော့မဟုတ်ဘူးသူကတိတ်တိတ်လေးပဲပြီးတော့ဒါကမကြီးနှစ်ရင်နောက်ပြီးလို့ရှိရင်ကျန်တဲ့အလိုအပ်တာတွေကတော့ဒီမှာစာအချောင်းတင်မှုစနွေငါတော့ငပြာရှိမတချီငါမှုမဆလာကျွတ်တုအနီအဖြူချင်းနောက်ပြီးတော့ခရမ်းသီးကိုပါနှိထားတယ်ပြီးတော့အယောင်တင်မှုကိုဘယ်တစ်စိတ်ကိုသုံးလဲမိကြတဲ့အတွက်ကြောင့်မလို့ဒီစိတ်ကိုကိုရီးယားလာတဲ့တစ်စိတ်ကိုသုံးပါတယ်ပြီးတော့ရှင်ရဲ့ဒီမှာမိဖို့ပေါ်မှာအစင်သစ်အိုးကိုပူအောင်တည်ထားမယ်အဲ့လိုအချိန်မှာမိဖို့ပေါ်မှာအိုးတင်ထားပြီးရင်ကနန်းကိုအရာသာနေပါမယ်နော်ဒါကတော့ပထမဦးဆုံးအနေနဲ့စားကိုထည့်လိုက်တာပါစားကိုလည်းကျွန်မ pink sauce သုံးထားပါတယ်နောက်ပြီးလို့ရှိရင်ငပြားရည်ထည့်ပါမယ်ပြီးပြီဆိုလို့ရှိရင်တော့ဒါကတော့မဆလာပါမဆလာကလည်းကျမဒီဥစ္စာကတော့အိမ်လောက်မဆလာပေါ့နော်ဒီမှာလောက်ရောင်းနေရှိတယ်အဲ့ဒါကိုမှာပြီးတော့ဝယ်သုံးတာပါကဲအခုဒီမှာအရာသားတွေနင်လိုက်မယ်နော်ဒီလိုရတာနေတဲ့အချိန်မှာဟိုမှာမီးပုံမှာလည်းအိုးကအပူရှိန်ကောင်းကောင်းလေးရနေပြီနော်ကဲအဲ့ဒါဆိုလို့ရှိရင်အခုစီထည့်လိုက်ပါမယ်စီအိုးကအခုအိုးပကံကပူတဲ့အခါမှာစီထဲတော့စီရလဲစူရတာပေါ့နော်ကဲအခုစီစုနေပြီဆိုတဲ့အခါကျတော့ပထမဦးဆုံးဂျင်းထောင်းထားတာရယ်ကြက်သွန်ဖြူထောင်းထားတာရယ်ကိုထည့်လိုက်ပါမယ်ပြီးပြီဆိုလို့ရှိရင်တော့သူတို့ကိုကြက်သွန်ဖြူလေးတွေရောဂျင်းရောထွေးသွားပြီးတော့ဒီလိုဘယ်လိုခေါ်မလဲအရောင်ပြောင်းသွားပြီးထွေးလေးဖြစ်သွားတဲ့အထိပေါ့နော်ဒီမှာတော့မှွေပေးနေမယ်ပြီးပြီဆိုလို့ရှိရင်တော့စနွေးမှုတ်ထည့်ပါမယ်ကဲစနေမုတ်ထည့်ပြီးပြီဆိုလို့ရှိရင်လည်းအပြန်ပြီးတော့ကောင်းကောင်းလေးညာအောင်မှွေပေးနေမယ်နော်စီတက်တာကအရင်အရေးကြီးပါတယ်ကဲပြီးပြီဆိုလို့ရှိရင်တော့ကျွတ်သွန်အနီထည့်လိုက်ပါမယ်ကျွတ်သွန်အနီကိုလည်းဒီလိုပဲကျွတ်သွန်ဖြူတွေကျွတ်သွန်နီတွေနဲ့ဒီစီစနွေအကောင်လုံးရောထွေသွားပြီးတော့ကျွတ်သွန်အနီကလည်းအကြောင်ပြောင်းသွားမယ်သူ့မှွေနေရင်လည်းသိတာတယ်ထွေးလေးလည်းဖြစ်လာမယ်ဆိုတဲ့အထီကိုကျမတို့မှွေပေးနေမယ်เนาะအခုဒီမှာအားလုံးပြောင်းလဲသွားပြီပြောင်းအရာရောအနံရောပြောင်းသွားပြီဆိုလို့ရှိရင်ပြင်းတော့သိမ်းထည့်လိုက်ပါမယ်ဒီပြင်းတော့သိမ်းကတော့ဒါအချောက်မဟုတ်ဘူးပေါ့เนาะအိမ်မှာစိုက်ထားတဲ့အဆူအနုလေးတွေပဲခူးပြီးတော့ထည့်လိုက်တာအနက်မွေဖွာအောင်လို့ပေါ့เนาะဒီပြင်းတော့သိမ်းနုရဟာပေါ့เนาะအဲ့ဒါကိုပဲခူးထားတာဆိုတော့သူ့ကဟိုကအရွက်ကနှုတ်တဲ့အတွက်ကြောင့်မလို့လေသူ့ကိုစားလိုက်ရင်လည်းမှုန့်လေးနဲ့အရင်ရတာလည်းရှိပါတယ်ဆိုတော့ကိုယ့်ရဲ့အကြိုက်ပေါ့နော်ဒီကဲလို့ပြင်းတော့သိမကြိုက်ဘူးဆိုရင်မထည့်ပဲနေလည်းရပါတယ်နော်ကဲအခုဆိုလို့ရှိရင်တော့ငရုတ်သီးအကြောင်းတဲ့မှုန့်ကိုထည့်လိုက်ပါမယ်အခုထည့်လိုက်တာအရောင်ကနည်းနည်းလေးနည်းနေသေးတယ်เนาะဆိုတော့အရောင်တမှုတ်ထည့်မယ်အရောင်ရရလှလှလေးဖြစ်သွားအောင်ချက်မယ်เนาะကဲဒါကတော့အရောင်တမှုတ်ကလေးထည့်လိုက်တာပါက
ကဲအခုစီကိုနာနာလေးတက်ပေးရဖို့လိုအပ်တယ်နော်ဗမာဟင်းချက်တဲ့ခါမှာတော့အခုဒီမှာဒီလိုမျိုးအရောင်ကပြောင်းလဲသွားပြီကျွတ်တော်နေရလဲပြောင်းလဲသွားပြီစီတက်တာဗာဒီအရောင်တင်မှုန့်ရဲ့အနက်နေပါတယ်ဘာမှမရှိတော့ဘူးပေါ့နော်အဲ့လိုဖြစ်သွားပြီဆိုလို့ရှိရင်ခဏနေထည့်လိုက်မယ်ဗမာထမင်းနဲ့အိန္ဒိယထမင်းဟင်းဒီလိုပုံစံမျိုးတွေချက်တာမှာစီတက်တဲ့ဥစားကတော့အရေးကြီးဆုံးပဲနော်စီတက်တာဆက်ရှိတော့မှဟင်းရစားလို့လည်းကောင်းမယ်နောက်ပြီးလို့ရှိရင်အနက်လည်းမှွေမယ်ကဲတို့ဒီမှာခဏလေးတည်ပြီးထားမယ်နော်ရေဒီပါတွေမထည့်နဲ့အောင်နော်ဒီချိန်မှာဒါကတော့ဟွန်တချီငါမုံထည့်လိုက်တာပါကနန်းအကြီးတွေနဲ့ချက်လို့ရှင်တော့ပို့ပြီးတော့ရတာရှိမှထင်တယ်နော်အခုဆိုလို့ရှိရင်တော့ဒါခင်ရန်ဒီဒါကအနှစ်ကောင်းကောင်းလေးရခြင်းတဲ့အတွက်ကြောင့်မလို့ခင်ရန်ဒီကိုထည့်လိုက်တာပါဘာဖြစ်လို့ဆိုတော့ तू ကနန်းဟင်းနဲ့ထမင်းနဲ့စားရတဲ့ခါကျတော့အရင်အဲ့လိုရှုပ်တယ်လေအဲ့တော့အနှစ်ကလေးများများလေးနဲ့မှဆိုလို့ရှိရင်ဒါကျမရဲ့စားနေကြပုံစံဆိုလို့ရှိရင်တော့အနှစ်နဲ့ထမင်းနဲ့အရင်နဲ့စားငြုပ်ပြီးတောင်းလေးနဲ့ပေါ့နော်ပြီးတော့မှဒီကနန်းကိုထိုင်ပြီးတော့ကြိုက်တော့တာသူကအဲ့လိုမျိုးပေါ့နော်လည်းနဲ့အလုပ်ရှုပ်တဲ့ဟင်းဆိုတော့လေအခုဒါအုပ်ထားပြီးတော့ပြန်ဖွင့်လိုက်တယ်ဒီမှာကနန်းနေရာဒီမှာမြင်းတဲ့အတိုင်းပဲเนาะသူအယောင်လေးကပြောင်းလာပြီဆိုတော့အနက်ကလည်းမှွေးနေပြီအဲ့လိုအချိန်ကြာတော့မှရှီကိုထည့်ပေးမယ်ကနန်းနူဖို့အတွက်ကောနန်းကျက်သွားဖို့အတွက်ကောနောက်ပြီးတော့ခရမ်းပြီးနူဤသွားဖို့အတွက်ကောဖုံထားလိုက်မယ်เนาะကဲအခုအချိန်မှာဘုံဘုံပြန်ဖွင့်တဲ့အချိန်မှာကောင်းကောင်းလေးဘဝဆူနေပြီးရေလေးလေးပြန်ပြီးတော့နည်းနည်းခန်းသွားပြီเนาะအချိန်မှာခရမ်းသီးကနူးနေပြီခရမ်းသီးနူးနေပြီဆိုတာကိုမနော်နေတာတယ်ဒါဆိုလို့ရှိရင်အနှစ်အတွက်ကောင်းကောင်းရပြီဒီလိုအနှစ်ရပြီဆိုတဲ့အချိန်ကြာလို့ရှိရင်တော့ထည့်ချင်တာကတော့နောက်တစ်ခုကတော့မကြီးနှစ်ကိုထည့်ချင်တယ်ဒီမကြီးနှစ်ကလည်းကိုကြိုက်တယ်လို့မျိုးအချင်းပေါ့နော်ကိုကြိုက်တဲ့ပမာဏကိုထည့်ပါကျမအခုထည့်တယ်ဆိုတာကတော့ချင်သွားအောင်အထိမဟုတ်ဘူးမချင်သွားဘူးဒီလောက်ထည့်တာလေကနန်းလည်းအမွှေးပို့ပြီးတော့မှွေးမယ်ခရမ်းသီးနဲ့ဒီမကြီးနှစ်နဲ့ကလည်းလိုက်ဖက်တယ်ပေါ့နော်အဲ့ဒါလို့ဆိုရုံလောက်ကလေးပဲထည့်တာချင်တဲ့အထိတော့ထည့်တာမဟုတ်ပေါ့နော်ဒါကတော့ကိုယ့်ရဲ့စိတ်တိုင်းကြပေါ်မှာတော့အချင်းကိုပြောင်းလဲပြီးတော့ထည့်လို့ရပါတယ်ဘူးဆိုရင်ကနန်းအဖအညှိနှမ်းမှမရှိတော့ဘူးเนาะအရန်ကိုမှွေနေပြီပပွက်ဆူအောင်ထိတင်ထားလိုက်အောင်မယ်เนาะကဲအခုဒီမှာပပွက်ဆူပြီဆိုရင်အနှစ်ဒီလိုပြစ်ကလေးကိုမြင်ရပြီเนาะကနန်းဟင်းပုံစံလေးဖြစ်လာပြီဆိုရင်ကြက်ဥကိုခောက်ထည့်မယ်စွမ်းနာပြောသလိုပဲကျွန်မအနှစ်ကောင်းကောင်းလေးရအောင်လို့ချက်တာပေါ့เนาะဒီဥစ္စာထမင်းနဲ့နေစားလို့ကောင်းအောင်လို့ကဲအခုကြက်ဥကဒါကျွန်မနှလုံးကိုခောက်ထားတာပေါ့เนาะထည့်လိုက်မယ်ဆိုရင်ဒီလိုအချိန်မှာအရသာကိုမြင့်ကြည့်ပြီးတော့ကိုကြိုက်တဲ့ပုံစံပြင်လို့ရပြီပေါ့နော်ကဲအခုဒါနောက်ဆုံးမိတ်မှာတော့မဆလာလေးထပ်အုပ်လိုက်တာပါဒါကခနဲ့မဆလာဟင်းဖြစ်တဲ့အတွက်ကြောင့်မလို့မဆလာနဲ့မှုမွေးလေးဖြစ်အောင်ထည့်တာပါကဲအခုဆိုလို့ရှိရင်တော့အရန်အရသာရှိတဲ့ကနန်းဟင်းတစ်ခွက်ကိုရရှိပါပြီเนาะဘလောက်မှမကြာတဲ့အချိန်တိုတွင်းလေးမှာပဲမိသားစုတွေစားဖို့အတွက်အရသာရှိတဲ့ဟင်းတစ်ခွက်ကိုရရှိပါပြီเนาะကျမရဲ့ page လေးကိုအားပေးနေတဲ့အတွက်ကျေးဇူးတင်ပါတယ် like and share လုပ်ပေးပါဦးကျမရဲ့ကိုယ်ပိုင် website ဖြစ်တဲ့ choksu.com ကိုလည်းဝင်ပြီးတော့ကြည့်ရှုအားပေးလို့ရပါတယ်လက်စင်အပတ်တိုင်းပဲစူးစမ်းပြီးတော့ချက်ပြပေးသွားပါမယ်ကြည့်ရှုအားပေးပေးပါဦးနောက်တစ်ပတ်မှာဘာချက်မလဲဆိုတာကိုလည်းစောင့်ကြည့်ပေးပါဦးเนาะဒီကနန်းမဆလာချက်ကလေးကအင်သားတွေအားလုံးအတွက်အရသာရှိတဲ့အနက်လေးနဲ့အရသာနဲ့ပြည့်စုံတဲ့ဟင်းလေးတစ်ခွက်ပါချိန်မကြပါဘူးเนาะကဲအားလုံးအတွက်စားဖို့ပြင်ဆင်လိုက်ကြရအောင်